မင်္ဂလာညချမ်းပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2020ပြည်နှစ်ဇန်နဝါရီလ26ရက်နေ့ည9နာရီချိန်တို့ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထော်ရရှိခဲ့တဲ့အမြင့်ဆုံးမူချိန်များကတော့နေပြီးတော့မှာ29ဒီဂရီစင်တီဂရိတ်84ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးမှာဖန်ရရှိတဲ့ပုံအရမင်္ဂလာပင်လယ်ော်တောင်ပိုင်းမှာတည်ရင်တဲ့ငယ်မှာတည်ရင်တင်နေဖြစ်တော့နေပြီ။ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတည်ကင်းဆင်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတည်ရင်တဲ့ငယ်ဖြစ်တော့နေပြီ။ကျန်ဒေသတွေမှာတည်ကင်းဆင်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ော်ခြေနေကတော့မင်္ဂလာပင်လယ်ော်တောင်ပိုင်းမှာတည်ရင်တဲ့ငယ်မှာတည်ရင်တင်နေဖြစ်တော့နေပြီ။ကပလီပင်လယ်ပြင်နဲ့ကျမင်္ဂလာပင်လယ်ော်တို့မှာအများဖြင့်တာယာနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာအတင်းတင်းရှိပါမယ်လှိုင်းမြင့်မှာမြို့ဝကျွန်းမှာရခိုင်ကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ဘီမှာ9ဘီကမ်းနဲ့မိုးဒမာခွေမိုးတနင်္သာရီကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှာ6ဘီကမ်းရှိနိုင်ပါတယ်နောက်ပြန်မိုးတဲ့ချိန်ထိခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတရင်တဲ့နယ်ဖြစ်ထွန်းပြီးကန္နဒေသကြီးအပိုင်းမန္လေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများဖြင့်တာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွင်းတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့နေဆုံးမှုချိန်အခြေအနေများကိုတင်ပြပါမယ်ရှင်ဒီလိုနဲ့နေတော့အတွက်မနေ့ပြမိုးလေးချိန်ထိခံမှန်းချက်မှာတာယာပြီးအလိမ့်ဆုံးမှုချိန်မှာ17ဒီဂရီစင်တီဂရိတ်52ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့နေတော့အတွက်မနေ့ပြမိုးလေးချိန်ထိခံမှန်းချက်မှာလည်းတာယာပြီးအလိမ့်ဆုံးမှုချိန်မှာ73ဒီဂရီစင်တီဂရိတ်55ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့နေတော့အတွက်မနေ့ပြမိုးလေးချိန်ထိခံမှန်းချက်မှာလည်းတာယာပြီးအလိမ့်ဆုံးမှုချိန်မှာ70ဒီဂရီစင်တီဂရိတ်52ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်အနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညအပူချိန်များဆက်လက်ရောင်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။